နိပညာကိုအသုံးပြုတဲ့ပုံသုံးပြုပုံကတိုးတက်လာပြီမဲ့တိုးတက်လာတဲ့အလျောက်မှာစဉ်းစားတွေးခေါ်ပုံကနည်းနည်းလွဲနေရလို့ပဲခံစားရပါတယ်။ account တစ်ခုကို hack လုပ်နိုင်တာဂုံယူစရာဒါပေမဲ့အဲ့ account တစ်ခုကို hack လုပ်ပြီးတော့ bully လုပ်တာကျတော့ရှက်စရာဆိုတော့မတိတိယကြီးနဲ့မိုက်တဲ့လူတချို့ရှိရမှာလေ။အဲ့ဒါလေးကိုကျွန်တော်ကအပြစ်လည်းမပြောချင်ဘူးကျွန်တော်အကောင့်လာ hack တယ်ကျွန်တော်ခံရမှာပဲအဲ့အတွက်ကျွန်တော်ကဟိုအဲ့လူတွေကိုလည်း respect ပေးပါတယ်လူတယောက်ရဲ့အကောင့်ကို privacy ကိုဝင်ဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးပေါ့လေဆိုတော့အဲ့အတွက်လည်း respect တကူတော့ပေးတယ်ဒါပေမဲ့မပေးတဲ့ respect ကကျတော့ပြတမားရဲ့အတွင်းကိစ္စတွေကိုမိမောင်းထိုးပြသလိုမျိုးဟာကြီးကိုလုပ်ပြီးတော့မှကိုကငါလုံးနိုင်တယ်ကိုကဆိုတဲ့ခါကြီးဂုံယူတဲ့ဟာကိုရှုံချတာပါကျွန်တော်ပေးလိုက်မှာကျွန်တော်တို့အဲ့ဒါအရေးမကြီးဘူးကျွန်တော်အတွက်ကရေးကြည့်တာကျွန်တော်အိမ်မှာနေပြီးတော့ကျွန်တော်ကခေါင်းမို့တချင်းရေးပြီးတော့ကျွန်တော်အချိန်တန်းကျွန်တော်တချင်းတစ်ထွက်မယ်ကျွန်တော်ပြည့်တဲ့ကျွန်တော်ဟိုဒီ social media အိမ်မှာကျွန်တော်အကောင့်ယူဟဲ့လို့ဖြတ်လိုက်တယ်ကျွန်တော်ကပျောက်သွားမှာမဟုတ်ဘူးအဲ့လိုကျွန်တော်တိတ်ကြံအဲ့ဒါတိတ်ကြီးမဆိုင်ပါဘူး share လူကတော့ share လူကတော့အပြည့်ရင်သွားတင်လို့မရဘူးဗျတင်တဲ့လူရဲ့ caption ကျတော့ပေါ်မှာမူတည်ပြီးတော့ share လူက share တာပဲဥမာဒီမုံဟင်းကားတကူကမုံဟင်းကားတပွဲပေါ့နော်ဥမာကြည့်လိုက်တယ်အာအရင်စားကြည့်လို့မကောင်းဆိုလို့ချင်းတချို့ကမစားကြည့်ပဲနဲ့ဒါမကောင်းဆိုဒါမကောင်းဆိုပြောရကြမှာပဲထုံနည်းလကောင်းမဲ့ဒီလူကမကောင်းဆိုလို့ချင်းကိုကိုတိုင်းနဲ့မပေါင်းဘူးကြည့်ပဲနဲ့မသိပဲနဲ့ဟုတ်တယ် तू ကမခုတ်တယ် तू ကမကောင်း तू ကပြောရမကောင်း तू ကပြောရမကောင်း तू ကပြောရမကောင်းနဲ့ကျတော့ share လူကတော့ဟိုကျွန်တော်ကတော့တိတ်အပြစ်မတင်ချင်ပါဘူးဒါပေမဲ့အဲ့မှာမှနှစ်ဆင့်ပိုတွေးတဲ့လူကြတော့မ share တော့ငါတရားကို share လိုက်လို့ချင်းငါသူ့အကြောင်းမသိပဲနဲ့ share လိုက်လို့ချင်းတစ်ချိန်ငါပြန်ခံရပြီလို့လို့ပြလို့ချင်း तू အဲ့လိုမျိုးဟုတ်လို့လား तू ပြောတော့ငါတကယ်ညောင်းရမှာလားဆိုနောက်တဲ့တစ်ဆင့်ပို့တွေ့ရတဲ့လူကတော့ပို့ပြီးတော့ next level ကိုရောက်လာပါလိမ့်